ပေးအားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ကျွန်တော်ဒီမှာဟို screen ရာ auto sleep ဖြစ်သွားတယ်အဲ့ဒါကိုအချိန်ဘယ်လိုတတ်မှတ်မလဲပေါ့နော်အဲဘယ်အချိန်မှာ sleep ဖြစ်ရင်လည်းကျွန်တော်ဒီမှာဆိုရင် off ွားပြီအဲ sleep ဖြစ်သွားပြီပေါ့နော်ကျွန်တော် power point မှာပြန်လို့တော့မယ်အဲ့ဒီအချိန်ကိုဘယ်လိုတတ်မှတ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးမယ်ဒါဆိုရင် power ပြန်ဖွင့်လိုက်မယ်အဲကျွန်တော်မိတူမဆွဲဘူးဆိုရင်ပေါ့နော်အဲပေါ်လေးမပိတ်ခဲ့ခြင်းဘူးဆိုရင်တော့သူ auto sleep ဖြစ်အောင်လွတ်လို့ရတယ်ချိန်လို့ရတယ်အဲ setting လေးကိုကျွန်တော်ပြောပြပေးခြင်းနဲ့ပြီးတော့အဲ date ဘယ်လိုချိန်ရမလဲပေါ့နော် AM time setting ကိုပါကျွန်တော်တခါတည်းပြောပြပေးခြင်းနဲ့အရင်ဆုံးကျွန်တော်တို့ additional function လေးကိုတွားမယ်ပြီးတော့ရင် timer setting တွားရင်ကျွန်တော်အပေါ်ဆုံးကနေပြီးတော့စင်ရင်ပြောပြပေးမယ်အဲ time fine adjustment ဆိုတာကကျွန်တော်ဒီမှာနိုင်ယူမှတ်တာအခုနိုင်ရင်လည်းဆိုရင်တော့เนาะဒီမှာတော့ကိုယ့်ကို adjust လုပ်လို့ရတယ် okay ဒါကတော့အရှင်ကိုသတ်မှတ်ပေးတာပြီးတော့အောက်က auto sleep time ဆိုတာကြောင့်ကျွန်တော်ဆုံးနာပြောခဲ့လို့ပဲအဲတကယ်လို့မှမိတူမဆွဲပြစ်ဘူးဆိုရင်ပေါ့เนาะအဲတူရတူ auto sleep ဖြစ်အောင်လို့လုပ်လို့ရတယ် okay ဒီမှာတော့ကျွန်တော်ဒီမှာ10 second ဖြစ်နေရယ်ဒါတော့ကိုကြိုက်တယ်လို့တတ်မှတ်လို့ရရင်ပေါ့မို့ဘယ်ချိန်မှာ sleep ဖြစ်မှာလဲဆိုတာအဲကျွန်တော်ခုနကလို့10 second တိုင်းခဏလေးနဲ့ off သွားမယ်ပေါ့နော်အဲပြီးမှ power ပြန်ဖွင့်ရမယ်ကျွန်တော်တို့ 30 minute ပဲထားထားတယ်ဒါတော့ကိုယ့်ကို adjust လုပ်လို့ရတယ်ဒီ auto clear time ဆိုတာကြတော့ကျွန်တော်ဒီမှာ setting တွေကုန်ပြီးခဲ့တယ်အဲ auto reset လုပ်တာပေါ့နော်ဘယ်ချိန်မှာ reset လုပ်မလဲဆိုတာပြောပြပေးတယ်ဒါကတော့ကျွန်တော်တို့သုံးတာမသုံးတာတည်းကျွန်တော်တို့ဒီမှာ noise နေနဲ့ sharing လုပ်ပေးတာဖြစ်တယ် okay ပြီးတော့ကျွန်တော် day and time setting ကိုကျွန်တော်ရှင်းပြပေးမယ်ဒါ additional function တွေရပဲပြီးတော့ရင် system setting okay အဲ့ဒီမှာကျွန်တော် page 2ကိုသွားမယ်သွားရင်အပေါ်မှာ day and time setting ဒီမှာကျွန်တော်ဒီမှာ day ရဲ့အချိန်ရဲ့ဟိုတစ်ခါတည်းယူပြီးလို့ရပါတယ်ဆိုရင်တော့ day and time setting ကိုရေးပြပါပြီ။ Okay အားလုံးကျေးဇူးတင်ပါတယ်။ကျွန်တော် channel လေးကိုကြည့်နေတဲ့တဲ့ဆိုရင်တော့ like and subscribe နဲ့အပိတ်ခဲ့ကြပါခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။